နိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်905ခါခွေးအပါအဝင်ပုံမှန်5ခုနဲ့ဖန်စီတရားဆွဲဆိုခံထားရတဲ့ရနာပုံတက္ကသိုလ်ကျောင်းသားတွေရဲ့ဒုတိယကြိမ်မြောက်ရုံးချင်းကိုဇန်နဝါရီလ23ရက်နေ့မှာပြုလုပ်ခဲ့ပြီးရုံးချင်းမှာဝင်းရံကျောင်းသားတွေကဖန်စီကန်ကျောင်းသားတွေပြန်လွှတ်ပေးဖို့တောင်းဆိုဆန္ဒပြခဲ့တယ်လို့သိရပါတယ်ဖန်စီကန်ကျောင်းသားတဦးဖြစ်သူကိုရဲမင်းထွန်းကကျောင်းသားတွေတည်ဆုံမှုနဲ့ပတ်သက်ပြီးတာဝန်ယူထားတဲ့သူတွေကတာဝန်ရှိစာနဲ့တာဝန်ခံဖို့ပြောကြင်ပါတယ်လို့ဒုတိယကြိမ်ရုံးချင်းမှာပြောကြားခဲ့ပါတယ်။ဖြစ်ကြလို့လည်းမရှိဘူး။ခြေပါကိုလည်းကျွန်တော်မရှိဘူး။ကျွန်တော်ပြောကြင်နိုင်တော့ရှိရပေါ့။ဘယ်နဲ့ရှိရတော့ကျွန်တော်လက်ရှိကျောင်းသားတွေတည်ဆုံမှုမှာကျွန်တော်ပြောကြင်တယ်။ပြီးတော့တာဝန်ယူထားတဲ့လူတွေကတာဝန်ရှိစာနဲ့တာဝန်ခံလို့ပြောကြင်တယ်။ပြီးတော့ကျောင်းသားတွေတည်ဆုံနေပြီးတော့မတရားမှုနဲ့တက်ခံရတဲ့ပုံမှာစာမေးတည်ဆုံမှုတစ်ခုနဲ့ပုံစံမျိုးနဲ့ဒီမှာပြောပုံဆိုကျွန်တော်တို့ကတော့ဒါကျင်းနေနိုင်နေနေထားတာမဟုတ်ဘူးပေါ့ဒီတောင်းဝင်ဒီဘက်မှာဖြစ်လာဘက်မှာတောင်းဝင်ရှိတဲ့လူတွေတောင်းဝင်ခံပေးဖို့ကိုကျွန်တော်တို့အဓိကပြောချင်တယ်နောက်တစ်ခုကကျွန်တော်တို့ဒီပညာရေးဒီ level တက္ကသိုလ်လုံခြုံရေးတွေမရှိတော့ပါကျွန်တော်တို့ပညာသင်နေရတဲ့အကြောင်းသားတွေကလည်းကျွန်တော်တို့စိုးရင်းစိမ့်နဲ့ပညာသင်နေတဲ့အခါမှာကျွန်တော်ပညာရေးဘက်မှာလည်းဓာတ်လာကောင်းဖို့မရှိဘူးအဲ့တော့ကျွန်တော်တို့ကဒီတက္ကသိုလ်တွေဘက်တွေမှာပညာရေး level ဘက်မှာလုံခြုံရေးရှိဖို့အတွက်တောင်းဝင်ရှိရဆိုတော့တောင်းဝင်ခံပေးပါလက်ရှိဖြစ်နေတဲ့ပြဿနာတွေအားလုံးကိုတောင်းဝင်ခံပေးဖို့ကျွန်တော်ဒီကနေပဲပြောချင်ပါတယ်ကျောင်းသားတို့လူရဲ့ဓာတ်ထိုးခံရမှုကြောင့်တည်ဆုံခဲ့ရခြင်းနဲ့ပတ်သက်ပြီးမန္တလေးတိုင်းအစိုးရအဖွဲ့ရဲ့ဇာပနာအခမ်းအနားပုံစံပြုလုပ်ပြီးဆန္ဒပြခဲ့တဲ့ရနာဘုံတက္ကသိုလ်ကျောင်းသား3ဦးအပါအဝင်6ဦးကိုနိုင်ငံတော်ကြီးညိုပြက်စီမှုပါတဲ့ပုံမှန်5ခုနဲ့အမှုဖွင့်ထားတာဖြစ်ပါတယ်။အဲဒီနောက်အမရပူရမြို့နယ်တရားရုံးမှာဒီဇင်ဘာလ17ရက်နေ့မှစတင်တရားစွဲဆိုခဲ့တာဖြစ်ပါတယ်။ဇန်နဝါရီလ23ရက်ရုံးချိန်မှာကျောင်းသားကျောင်းကကျောင်းသားတွေကတရားရုံးမှာဖမ်းဆီးကန်ကျောင်းသားတွေလွှတ်ပေးဖို့ဗနိုင်းတွေကန်ဆောင်ကဆန္ဒပြတောင်းဆိုခဲ့ပါတယ်။ဒါပြင်ဖန်စီခံထားရတဲ့ကျောင်းသားတွေကလည်းတရက်ခွင်တွင်ကျောင်းသားတွေတည်ဆုံမှုနဲ့ပတ်သက်ပြီးနောက်တစ်ကြိမ်မြည်သူဖြစ်မလဲဆိုသောစာဝတ်တွေကင်ဆောင်ကကမ်ပိန်းပြုလုပ်ခဲ့တယ်လို့သိရပါဗျ။